sile apa muak lo eh baby ko ai dong eh ai yang chit de no muak ซอยเนี่ยกว่าว่าลิเปียวไล่เดียเลยเปียวไล่งาเลเปียวจินน่ะงาเลโซชาไปดิอ่านานเลยไอ้โหลเว้ยบ่าน้ำมันน้ำมันเปียวรู้นี่ซอชาเว้ยซอชาเว้ยบ่าวพี่กว่าซอชาเว้ยเนี่ยบ่ต้องบ่ขึ้นนี่ว่ะเลยจังซอชาไปลูกเปียวนี่บ่รู้ก็ไม่รู้ซอชาเว้ยซอชาเว้ยซอชาเว้ยโอ้ซอชาเว้ยซอชาเว้ยแม่ละดองเพิ่นซอยันหลุดิ อ้าวนี่มากูอยากชื่อยอเตี่ยวอยู่ไหลกว่าอ้าวนี่มากูอยากชื่อยอเตี่ยวอยู่ไหลกว่าไอ้เตลี่ดีกว่าดูว่าเอ้ยแม่ไอ้เตลี่กูตังไงจริงๆแท้ดีกว่าเออเราป๊อกสิเอ้ยแค่เรานอนๆเอ้ยดีกว่าดูว่าเอ้ยป๊อกซอยนะช่วยนะกูตังไงช่วยนะกูเราไม่ช่วยเด้อทําไมช่วยล่ะเอ้ยดีกว่าไล่เด้อดีกว่าเราเปียวไหลเปียวไหลอ๋อแต่นี่อาวะเนาะบ่บ่าวอ๋อบ่ได้หยังอะล่ะเนาะ เอ้ยเต้กูเต้ยเนี่ยเปลี่ยนตัวหมดดูเลี้ยนล่ะล่ะดูเลี้ยนล่ะล่ะดาวดูเลี้ยนล่ะล่ะเจ้าไอ้หนูช่องหนูไม่ช่องหนูดิฉันตัวดิฉันตัวอ่าเต้นี่เต้นี่อ่ะไฟนี่หนูเดี๋ยวว่ากูหนูช่องหนูไหมกูหนูมาช่องหนูไหมไปช่องหนูยังไงอ่ะเต้นี่อ่ะว่าอ่าว่าอ่าว่าอ่ะป้าเอ้ยงาหนูอยากจะชี้มันนะเดียวกันเลยนี่หนูอยากจะชี้ไม่มาเดียวเนี่ยบลูมาซ้ำมาด้วยหน่อยนี่เนี่ยงานเนี่ยเปียบีด่าไปเอ้ยเฮ
ဘောင်းဘေဘီလေးဟောမင်းဒီမှာတကယ်ရတဲ့ကြောင်ဖော်လေးမျက်လာမင်းဘေဘီနဲ့ပါရောက်နေတယ်ဟဲ့ဟောဘေဘီအေးငါလည်းငါဆောင်နဲ့ပြတ်သွားပြီနေနဲ့နင့်ဘေးနဲ့မပြောနဲ့တော့ဒါပဲအေးရောက်တိုင်းရောအရင်တော့ကတော့ဒီလိုလုံးဝကောင်းပါလိမရှိတော့ဘူးကရောက်ဒါမဲ့တိုင်းရောအချစ်ကဘဝမဟုတ်ဘူးကမှန်တယ်မှန်တယ်အဲ့ဒါဘဝအချစ်ပဲဘာဖြစ်ချင်လဲအခုဘာဖြစ်ချင်နေရလဲပြောငါ့ကိုငါအရင်တော့ငါဒီလိုလေးဖုန်းလေးခိုင်းဒီလိုလှုပ်ချင်တာမင်းကွာမင်းအရင်ကမတယောက်တည်းနဲ့လှုပ်ရအခုကမင်းအများကြီးနဲ့လှုပ်လို့ရမယ်ကွာငါပြောပြမယ်စိတ်ဝင်စားလားဟာရောက်တိုင်းစိတ်ဝင်စားတာပေါ့ဒီမှာကြည့်ဟိုမှာ Bigo Live ဆိုတာရှိတယ်မင်းအဲ့ Bigo Live မှာ Bigo Yoyo Live ရှိတယ်ပြီးတော့အမှတငယ်ကြွေးနေပရိသတ်တွေနဲ့ Multi Guest Live ရှိတယ်ပြီးတော့မင်းတစ်ချဲဆိုနေတာမင်း Audio Live ရှိတယ် Game Show မလားမင်း Game Live ရှိတယ်ကွာပြီးရင်မင်းတို့ပရိသတ်တွေကမင်းတို့ Diamond တွေပါပေးနေတယ်မင်းအမှပတ်စံလည်းရအောင်ပါနော်အဆင်ပြေတယ်နော်ကြောက်ကြောက်ဒီတရားမိုက်အားလေဟိုကအလုံးမဲ့ပြင်သားကျွန်တော်ပြန်လဲကျူစုလိုက်ပါကျွန်တော်တကယ်ချင်းနေနဲ့ချင်းနေတာဖြစ်ပါတယ်ဒါကြီးတော့ပြုံးနေပြုံးနေပဲပါအဲဒီပြုံးနေတာသူပြုံးနေတာအဲဒါကြီးကိုလုံးလိုက်ပါအောင်လုံးလိုက်ပါဆက်ပြုံးပြီဟောဟိုကပြိတိတ်တာထမင်းချက်တဲ့ live ဖြစ်ပါတယ်ပြိတိတ်ကြီးကျွန်တော်ညီတောက်ပြအောင်ဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးမဲ့မင်္ဂလာပါကျွန်တော်တို့လွေရင်းပါဒီညကျွန်တော်အတူတူအိတ်ကြမယ်ဟုတ်ကဲ့ပါပါဘေးနာပေါက်စီကိုနှိုးပင်းဒိုင်းမွန်တရာပေးမယ်။အာကြိုက်ပြီးရမျိုးစောင့်နေတာအဲ့ဒါမျိုးကြောက်တယ်။ဟဲ့ထားရထားရထားရအေးအကျေးဇူးအေးထားနှိုးလိုက်ပြီနော်နှိုးလိုက်ပြီနော်ပေးလိုက်တော့အေးကျေးဇူးဗျာ Thank you so much ရောက်ခဲ့ပါပါကျော်ကြီးလားကျော်ကြီးကမရှိဘူးကျော်ကြီးကအိမ်သာတက်နေတယ်ကျော်ကြီးအိမ်သာပါကျော်ကြီးအိမ်သာတက်နေအောင်ပြရင်ဒိုင်းမွန်1000ဟာကြိုက်ပြီအဲ့ဒါမျိုးစောင့်နေတာအဲ့ဒါမျိုးစောင့်အေးဟုတ်ကဲ့ပါကျွန်တော်ခုနအိမ်သာရှိရောက်ပါပါဘီအိမ်သာရှိရောက်ဟာလောချရတယ်ခဏလေးတော့ခဏဟုတ်ကဲ့ပါဒါတော့ကျွန်တော်အိမ်သာတက်နေရဖြစ်ပါတယ်အားဆောင်ဦးနဲ့ဘာလုပ်ရလဲ Bigo Bigo ဟုတ်ကဲ့ပါကိုကြိုက်တဲ့နုပညာရှင်တွေနဲ့စကားပြောချင်တာပဲဖြစ်ဖြစ်ဂိမ်းဆော့ချင်တာပဲဖြစ်ဖြစ်တငယ်ချင်းတွေနဲ့ဆုံချင်တာပဲဖြစ်ဖြစ် live လွှင့်ပြီးတော့ဝင်ငွေရတဲ့ Bigo Live application လေးကို caption မှာပေးထားတဲ့ download link လေးကနေပြီးတော့ download ဆွဲပေးသွားကြပါအောင်ဗျာဟုတ်ကဲ့ပါကျွန်တော်အခု live လွှင့်ပြီးတော့ကြောကြာနေရဖြစ်ပါတယ်ပရိသတ်ကြီး